ผู้ญาติผู้ขอรู้ไม่มาขออติสุรีผู้จงอยู่ยอดญาติผู้มีบ่าวสุรีผู้เข็มมนัยมีวัตถิภิโทตุรุติตะตาตะกูติเสียกาลีผู้ตุเตมียาโตติอวุมมะเปรีชัดจอกชินเนกิโลจายีลั่นละตะโตตะมาเมตุญีกุมมะมะญาดีจ้าไปกว่ามา အိမ်တော်ပြုတ်မဲ့သူရောအိမ်တော်ကြပီးသားသူရောဒီနေ့အသစ်ဆက်ဆက်ဒီနေ့မောင်နှံနှစ်ဦးအတွက်ပါစင်ကြီးရမဲ့သင်္ကန်းစာလေးအများကြီးရှိတယ်။နံပါတ်တစ်ချက်ကဘာလဲဆိုရင်ခရိယန်အိမ်တော်ကအခြားဘာသာဝင်တွေရဲ့အိမ်တော်သူချင်းအမှုအရာနဲ့မတူ ဘာဖြစ်လို့မတူလဲဆိုရင်ဒီနေ့တာဖြူကျော်သူနဲ့သမီးခင်ပန်းဝင်းမုံတို့ကသူတို့နှစ်ယောက်ပဲဘရင်ဣဇာဂရိပြုတော့ပြုတာမဟုတ်ဘဲနဲ့သူတို့နှစ်ယောက်စလုံးကဖယားသခင်နဲ့ဘရင်ရင်ပြုတာဖြစ်ဘာကြောင့်လဲဆိုခရိယန်တို့ရဲ့လက်ထက်ခင်ညာချင်းဟာ ဖျားသခင်ရှိလူရှိမှာပြင်ပြူတာဖြစ်ကလေးပြီးဂရိသစ်ကပြုယုံတဲ့တဲ့မဟုတ်အပြုလို့ကျွန်တော်ဒီစကားကိုပြောရတယ်ဆိုရင်ပြင်ရင်ဆိုတဲ့ governance binding and solemn agreement to do or to keep ချီတာ Governance le debia chi da ra nan ku a solemn agreement ta ke khan khan ma ma ti ti ta ta the board tu ni mu ya shi nu na ba di ma kwe ma kwa ba ne tha u ra paung me sa a governance le debia chi promise ya ro a lo go promise le tawa oral or written agreement to do or to keep နောက်နေ့တဘောတူတာစာတစ်ခုခုအားဖြင့်တဘောတူတာပရောမစ်လာကအချိန်မရွေးဂတိဖြစ်တဲ့ပြင်းပြင်းပြုတ်ရဲဆိုတာကဖယားနဲ့တစ္စာဂတိပြုတ်ခြင်းဖြစ်တဲ့ကြောင့်သူတို့နှစ်ယောက်ကမကွဲမပွားဘူးဆိုတဲ့အချင်းချင်းဂတိတစ္စာပြုတာမဟုတ်ဘဲနဲ့ ဘုရားနဲ့ဂရိသစ္စာပြုလိုက်တာဒါကိုဘုရင်ဘုရားခင်ရှိလူရှိမှာဘုရင်ပြုတယ်လို့ခေါ်တယ်။ဒါကြောင့်ကျွန်တော်ခုနပြောတယ်မလား။တာမန်အခြားဘာသာဝင်တွေမှာရှိတဲ့လက်ထက်ခင်ညာခြင်းတွေမတူဘူး။အဲကနံပါတ်1ကျွန်တော်ပြည့်စုံတဲ့အချက်နံပါတ်2နံပါတ်2ကဘာလဲဆိုရင်အဲ့လိုဘုရင်ပြုထားတဲ့အတွက်ကြောင့် ခရိယန်တို့ရဲ့လက်ထက်ခင်ညာခြင်းသည်လက်ထက်ခင်ညာပေးတာနဲ့အိမ်တော်ပွဲလို့မရတစ်သက်လုံးပေါင်းရမှာဒါတို့နှစ်ယောက်ကသမီးတို့ကတစ်သက်လုံးပေါင်းရမှာဒါကြောင့်ဒီနေ့ကြားလာကြတဲ့အိမ်တော်မပြုသေးတဲ့တာမညာသမီးများရှိခဲ့ရင်သိသိချာချာယူရမှာ ငါတို့တကယ်ချစ်တယ်လားငါပေါ်မှာကိုသစ္စာဖောက်နေတာတိတိကျကျနဲ့မယားမမတာမမလေမမအောင်းသိမဲ့လူလားအိမ်တော်ထိုးတဲ့အောင်တကယ်လုံးဆောင်ပေးနိုင်တဲ့လူလားဆိုစစ်စေးပြီးမှခိုင်လုံပြီဆိုမှလက်ထပ်ရမယ်လက်ထပ်ပေးဖို့လိုနေရ အဲ့ဒီကတော့သတင်းပေးခြင်းနဲ့အချက်ပြတက်ပြသတင်းပေးခြင်းနဲ့အချက်ကပါလဲဆိုရင်အခုနကျွန်တော်ဖတ်သွားတဲ့ကျမ်းပိုက်မှာအငယ်29လေးမှာယောက်ျားသည်ကိုမိပါကိုစွန့်၍ကိုခင်မွန်း၌ပြီးဝဲတည်ခြင်းစွန့်နေစရာကအငွေပြတ်စွန့်အောင်ပြောတာမဟုတ်ဘူး နှစ်ပတ်လုံးပြီးပါလေကိုသားခဲ့ပြီးတော့မှသားနဲ့တပည့်နှစ်ယောက်စလုံးက
ပြားခင်ကိုယ်တိုင်ကဘိုင်းလောက်ကြားတဲ့အတွက်ကြောင့်လူဖြစ်လို့ရအခုဒီမှာ join လောက်ကြားတဲ့ကြောင့်အေးဝါကိုအာဒံရှိတဲ့နေရာကိုခေါ်လာတာအဲကြောင့်တို့သမီးနဲ့အဖွဲ့ကဝင်လာတာပြားခင်ကဥဆောင်တော့သူတို့သားရှိတဲ့ဖြိုးကျော်သူရဲ့နေရာကြီးခေါ်လာတာဖြစ်ဒါကြောင့်ကျွန်တော်တို့ဒီနေ့တတိယပြင်းစကားပေးခြင်းနဲ့အရာကဇနီးမောင်နှံမြောက်ကဂျွိုင်းတူဂဲဒါ